ပိုးချပြူခင်ရဲ့တာဦးလေးနာမည်မှာကိုထွန်းရဲ့မြေကြီးနာမည်ပါနေရတဲ့နောက်ွယ်ကအကြောင်းရင်းအမှန်မင်္ဂလာပါပရိသတ်များရှင်ပိုးချပြုခင်ဟာဆိုရင်ဖြင့်ကိုထွန်းနဲ့လက်ထက်ကလေးကတနေ့တမျိုးမယိုရအောင်ကိုအဖက်ဖက်ကနေဝေဖန်ခံနေရတာဖြစ်ပါတယ်ပိုးချပြုခင်ကိုကိုထွန်းကရွှေငွေလက်ဝယ်ရတနာပေါင်းများစွာနဲ့တင်တန်းခဲ့တာလေအားလုံးသိရှိပြီးသားဖြစ်မှာပါရှင်အိမ်နာပြုဖို့စိတ်ကူးမရှိဘူးဆိုပြီးတော့မကြာခဏထုတ်ပြောလေးရှိတဲ့ပိုးချပြုခင်ကကလေးသုံးယောက်အဖေကိုထွန်းရဲ့ပိုင်ဆိုင်မှုတွေတင်တန်းမှုတွေကြောင့်မုတ်ဆိုးဖို့ဆိုရာကောင်းမိကတခါလေးလက်ခံပြီးတော့လက်ထပ်လိုက်တာပဲဖြစ်ပါတယ်ရှင်လက်ထက်ကလေးကပရိသတ်တရားဝေဖန်မှုတွေခံရပြီးငွေမလို့လက်ထက်တာဆိုပြီးပြောဆိုကြသလို MRT form သမီးတွေကကလေးဖေမုံဆိုးဖို့တွေကိုပဲသဘောကျကြတယ်ဆိုပြီးတော့လှောင်ပြောင်နေကြတာပဲဖြစ်ပါတယ်ပိုးချပြုခင်ကတော့ကလေးသုံးယောက်အဖေကိုထွန်းနဲ့လက်ထက်ပြီးတဲ့အချိန်မှာတော့ကိုပိုင်စိတ်ရွှေရနာဆိုင်တစ်ခုဖြစ်တဲ့ PK ထွန်းစိတ်ရွှေရနာဆိုင်ကိုဖွင့်လှစ်ပြီးသူ့ရဲ့ချမ်းသာကြွယ်မှုတွေကပရိသတ်တွေကြားမှာအရန်ကိုရေပန်းစားထားခဲ့တာပဲဖြစ်ပါတယ်ကိုထွန်းကသာသမီ3ယောက်ရှိပေမဲ့အချစ်စနီးလေးကိုအရန်အလိုလိုက်ထားပြီးဂီယူဆိုင်ပေးနေတာကိုအားလုံးပဲသိမှာပါတရုတ်စာပိုးချပြုခင်တို့ကဧပြီလမှာလက်ထပ်ခဲ့ကြပြီးတော့ဇွန်လမှာကိုဝင်တလာရှိနေပြီဖြစ်ကြောင်းပရိသတ်တွေကိုအသိပေးလာခဲ့ပါတယ်ဒါပေမဲ့လွန်ခဲ့တဲ့နိုဝင်ဘာလ19ရက်နေ့မှာတော့ပိုးချပြုခင်ကအရေးပေါ်ခွဲစိတ်ပြီးမွေးခဲ့ရကြောင်းကိုသူ့ရဲ့ Facebook အကောင့်ကနေတဆင့်ကိုထွန်းကပြောပြခဲ့တာပဲဖြစ်ပါတယ်ရှင်မြမစကပုံရကိုလာလွယ်ဆေလာဖွားဆွေစကပုံကိုပယ်ပြီးပိုးချပြုခင်ကတော့လက်ထပ်ပြီးခုနှစ်လအကြာမှာတောင်းလေးကိုမွေးခဲ့တာပါအဆိုပါတဲ့င်းကပရိသတ်တွေကြားထဲမှာအရန်ကိုပြောစရာဖြစ်ခဲ့ရပြီးတော့လာမပြေပဲမွေးတာလားဒါမှမဟုတ်မီယူခင်ကလေးကဖိုက်ကြည့်နေတာလားဆိုပြီးတော့ဝေဖန်မှုမျိုးစုံခံနေရတာပဲဖြစ်ပါတယ်ပရိသတ်တွေအားလုံးကလည်းပိုးချပြုခင်ကကလေးကိုအလျင်မြန်မွေးတာနဲ့ပတ်သက်ပြီးအံ့ဩနေကြသလိုဝေဖန်ပြောဆိုမှုတွေကလည်းအရန်ကိုများနေခဲ့တာပါတရုတ်စာပိုးချပြုခင်ကအခုဆိုရင်တောင်းလေးနဲ့ပဲနမေပေးခင်မွန်တက်ပြီးဖြစ်ကြောင်းပရိသတ်တွေကိုအခုလိုပဲအတိပေးလာခဲ့တာဖြစ်ပါတယ်ရှင်။တောင်းလေးရဲ့နမေကမြန်မာပြည်မှာဘယ်သူမှမရှိသေးတဲ့နမေဖြစ်ပြီးအရန်ကိုထူးခြားကောင်းမွန်တဲ့နမေဖြစ်ကြောင်းကိုလည်းပြောထားပါသေးတယ်ရှင်။တောင်းလေးရဲ့နမေမှာမိဘနှစ်ပါးရဲ့နမေတွေပါပြီးတော့အရန်ချမ်းသာကြွားတဲ့သခင်မျိုးကိုဖြစ်တာကြောင့်သခင်ဆိုတဲ့နမေကိုရှေ့မှာထည့်ထားတာပဲဖြစ်ပါတယ်။တေဥစာပိုးချပြုခင်ရဲ့နမေအရင်ကတော့အမေမြင့်မို့ဖြစ်တာကြောင့်သူမရဲ့နမေဖြစ်တဲ့မြင့်မို့ဆိုတဲ့နမေကိုယူပြီးအကိုထွန်းရဲ့နမေတဲကထွန်းကိုယူပြီးတော့တောင်းလေးရဲ့နမေကိုသခင်မြင့်မို့ထွန်းဆိုပြီးတော့နမေပေးကင်မွန်တက်ခဲ့တာပဲဖြစ်ပါတယ်ရှင်။သခင်မြင့်မို့ထွန်းလို့နမေရတဲ့ကလေးကပိုးချပြုခင်ရဲ့တောင်းလေးဖြစ်ပေမဲ့ကိုထွန်းရဲ့လေးရမြောက်ကလေးပဲဖြစ်ပါတယ်။ပိုးချပြုခင်နမေပေးကင်မွန်တက်ပြီးဆိုတာကိုပရိသတ်တွေကိုအတိပေးလာတဲ့အချိန်မှာတော့ပရိသတ်တချို့ကကလေးနမေမှာကိုထွန်းရဲ့မိရဲ့ကြီးနမေမပါဘူးလားပါတဲ့နဲ့နော်ဆိုပြီးတော့ပြောဆိုခဲ့သလိုအချမ်းသောပရိသတ်တို့ကလည်းကိုထွန်းရဲ့မြေကြီးနာမည်တစ်လုံးလောက်ထည့်လိုက်ရင်အခုထပ်ပို့ပြီးတော့ပြည့်စုံသွားမယ်ဆိုပြီးတော့ပြောလာခဲ့တာဖြစ်ပါတယ်ရှင်။ပရိသတ်ကြီးတို့ကရောပိုးချပြုခင်ရဲ့တာဦးလေးနာမည်မှာကိုထွန်းရဲ့မြေကြီးနာမည်ကိုထည့်တင်သလားပါတင်သလားဆိုတာကို comment လေးမှာပြောသွားခဲ့ကြပါအောင်ရှင်။